ကောင်းကောင်းဈေးွက်နဲ့လက်လွဲရောင်းဝယ်မှုတွေရှိနေသေးသေးတွေဈေးွက်မတည်ငြိမ်တာကြောင့်စီးပွားရေးလုပ်ငန်းရှင်တွေကုန်တွေတွေအနေနဲ့မှန်မှန်ကန်ကန်လုပ်ကြဖို့သမရယုံဝန်ကြီးဦးတင်နိုင်တဲ့ငါဇူလိုင်17ရက်နေ့မှာတတိပေးလိုက်ပါတယ်မြန်မာနိုင်ငံလူဦးရေရဲ့80ရာခိုင်နှုန်းကျော်ဖြစ်တဲ့တောင်သူလယ်သမားတွေရဲ့စီးပွားရေးကိုဝိုင်းဝန်းထိန်းသိမ်းကြဖို့ဈေးွက်မတည်ငြိမ်ရင်တောင်သူ
ဒီစည်းဝေးမှာပြောဆိုခဲ့ပါတယ်စီဝိုင်းလုံငန်းနယ်ပယ်အသီးသီးနဲ့လေယာဉ်စိုက်ကြွေးလုံငန်းကိုအမိပြုလက်ရှိတဲ့ကုန်တယ်လုံငန်းရှင်များနဲ့တောင်သူလက်သမားများရဲ့ဥယျာရာနှုံးများဆုံးဖြစ်ပြီးစိုက်ကြွေးကဏ္ဍပျော်ပြိုးတိုးတက်ရန်အတွက်ထုတ်လုပ်မှုအရေးသွေးဈေးနှုန်းနဲ့ဈေးကွက်ဝင်ဆက်စပ်လိုင်းချိန်ပဲလူချင်းမှန်ကောက်အောင်ကောင်းမွန်အောင်ဝိုင်းဝန်းပူးပေါင်းချိုးပန်းဖို့
ကိုယ်တိုင်ရောက်ဝယ်မှုများနဲ့ဈေးကွက်အတွင်းမှာအခြေအနေကောင်းရင်ကောင်းသလိုလက်လွဲလက်ပြောင်းခေတ္တကဏဝယ်လောင်းရောင်းလုပ်မှုများရှိနေမယ်ဆိုရင်ဈေးကွက်မတည်မငြိမ်ပြတ်ပြားပြီးအမှန်ကန်ကန်လုပ်ကင်နေကြတဲ့ကုန်သေးလုပ်ငန်းရှင်များကိုတောင်းတလဲသမားများပါထိခိုက်မှာဖြစ်တဲ့အတွက်ဝိုင်းဝန်းထိန်းသိမ်းရန်လိုအပ်ပါတယ်။ဥက္ကုံနဲ့တွင်းကုံလုပ်ငန်းတွေကို လိုင်စင်လိုပဲလုံဆောင်သွားနိုင်ဖို့စီဝါကူတန်းဝန်ကြီးဦးဝင်းမြင့်ကကတိပေးခဲ့ပြီးနိုင်ငံတကာရဲ့အထူးကုန်သွယ်မှုအခွင့်အရေး GSP အပြည့်အဝရှိဖို့ပို့ကုန်ရေးသွေးတိုးတက်ဖို့နိုင်ငံတကာဆက်မြောင်လုပ်ဖို့လိုတယ်လို့ဆိုပါတယ်။ယခင်အာရှနိုင်ငံများနဲ့ကုန်သွယ်မှု South South Trading ကနေပြီးတကမ္ဘာလုံးနဲ့ကုန်သွယ်မှုစနစ်ဂလိုဘယ်ထရေးဒင်းရရှိလာတော့မှာဖြစ်လို့ပုဂ္ဂလိကလုပ်ငန်းရှင်များအတွက်ကြီးမားတဲ့ဈေးကွက်ထိုးပေါက်ဝယ်ရောက်နိုင်မှုအခြေအနေကောင်းများ ရရှိလာပြီလည်းဖြစ်ပါတယ်ဒီအတွက်ငမတ်ပုဂ္ဂိုလ်များကမ္ဘာဈေးကွက်ဝယ်ရောက်နိုင်ရေးအတွက်အရေးကြီးတဲ့ GSP Generalized System of Preference ကုန်သွယ်မှုအခွင့်အရေးရဖို့အတွက်ဥရောပနိုင်ငံများကပြန်လည်ပေးနေပြီဖြစ်ပါတယ်မြန်မာနိုင်ငံရဲ့ပုဂ္ဂိုလ်များကလည်းပဲ 2012년ဇွန်လ17ရက်စပြီးတော့နောက်ကျောင်းပြန်အကျိုးသက်ရောက်မှုတွေကိုလည်းစတင်ခံစားခွင့်ရရှိတော်မှာဖြစ်ပါတယ်ဒါကြောင့်ကုန်သွယ်မှုမှာ အခွင့်အတူကြီးလို့ဆိုနိုင်တဲ့GSP အခွင့်အရေးကိုရယူပြီးအခုချိန်မှာဥရောပဈေးကွက်ကိုပုဂ္ဂိုလ်မျိုးစုံတိုးချဲ့တင်ပို့ကြဖို့တိုက်တွန်းချင်ပါတယ်။ဒါဖြင့် GSP အခွင့်အရေးကိုအပြည့်အဝအသုံးချဖို့ကုန်သွယ်ဆက်မှုအသေးချုပ်အနေနဲ့လည်းပုဂ္ဂိုလ်ပစ္စည်းများရဲ့အရည်အသွေးတိုးတက်စေရေးနဲ့နိုင်ငံတကာစာချုပ်ရှားချုပ်ပြည့်မီရေးအတွက်အထူးကြိုးစားအားပေးဆောင်ရွက်ပေးကြဖို့လည်းလိုအပ်ပါတယ်။ UMFCCI ရဲ့22ကြိမ်မြောက်စုံကြီးအစည်းအဝေးကို အမျိုးသားဇယုံမှာကျင်းပခဲ့ပြီးနှစ်ချုပ်ငွေစည်းရင်းရှင်တဲ့အတည်ပြုကိုကြေညာချိန်မှာပြီးခဲ့တဲ့ UMFCCI ရွေးကောက်ပွဲနဲ့ပတ်သက်ပြီးကန့်ကွက်မှုတွေဖြစ်ပေါ်ခဲ့ပါတယ်။